ရန်ကျေးဇူးတင်တယ် Miss Grand Aura ပေါ့နော် Agency ဖက် Miss Grand မြန်မာ support ပေးနေအတွက်အရန်ကျေးဇူးတင်ပါတယ်ဒီလိုမျိုးလူတွေရှိနေတဲ့အတွက်ကြောင့်မင်းတို့တကယ်ကိုအောင်မြင်နေတာပေါ့နော် Miss Grand မြန်မာရှေ့ဆက်နေနိုင်တာတခြား sponsor စိတ်နှန်းတော့တခြား brand တွေအများကြီး nectar အားလုံးလည်းကျေးဇူးတင်ပါတယ်နေနေရဒီနေရနေပြီးတော့အဲဒီ Miss Grand မြန်မာ2024 Miss ရဲ့ကိုစားဆရာတို့ရဲ့ကိုစားအကုန်လုံးရဲ့ကိုစားနေနေရဒီနေရနေအားလုံးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်အာဒီနေ့ National ကော်စတူမ်ပွဲရပါတော့ညီမလေးတွေအင်ဂျီကလောက International စံချိန်မိပါတယ်အရန်ကိုအန်အော်ရပါတယ်နင်ဒီတော်မှဘလို့စဉ်းစားမိလဲဆိုတော့အော်ဒီတဲ့အင်ဂျီတစ်ခုခုနဲ့ပေါ့နော်ဟိုငါဒါညီမရိုးရအစ်စ်တွေချပြတာပေါ့နော်ဒီနေ့အစ်စ်ကဆိုတော့အဲဘယ်လိုပြောရမလဲအရန်ကိုတော်တယ်ဒီဇိုင်နာညီမဒီဇိုင်နာတွေမထင်ထားရအောင်တော်တယ်အဲကြောင့်နောင်ပြိုင်မဲ့မိစေအားလုံးပေါ့နော်ညီမနိုင်ရဲ့ဒီဇိုင်နာနဲ့တခြားချုပ်ပါတကယ်ကို idea ကောင်းပြီးတော့တကယ်ကိုရိုးရပုံစံတွေထွက်ပါတယ်ဒီနေ့ကျတော့အရန်ကိုအားရပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ဒီလိုဒီရိုးရနဲ့ပတ်သက်တာတွေပါအကုန်မေးတယ်ဒါတို့မေးကြနေနေတာပါလဲပါလဲဆိုတချို့တွေကလည်းသိတယ်မမီးတို့ပပတို့ကသိရောရှင်းပြရယ်ပေါ့နော်ဆိုတော့အဲတို့အကုန်သိတယ်တို့အရန်စိတ်ဝင်စားကြရယ်မြန်မာဒီနေ့ creative အရန်ဖြစ်တယ်တဲ့ဟုတ်ဘိုးအရန်ရင်ခုန်နေပေါ့နော်တာဝန်ကြီးရယ်အင်ရှင်နေနဲ့ခေါ်ရတာဆိုတော့အကုန်လုံးဆဆရာဆင်ပြေနေအောင်အစားအသောက်အစားနေတာအစားပေါ့နော်ကိုအရန်လိုက်ကြည့်ပေးတယ်တို့ကိုမြန်မာနိုင်ငံလာတဲ့အချိန်မှာပျော်စီခြင်းနဲ့ပေါ့နော်တို့ဟိုအကောင်းကြီးပဲဖြစ်စေခြင်းနဲ့ဆိုတော့ကြောင်းနင်းနည်းနည်း pressure ရှိရပေါ့နော်အကုန်လုံး live ပြခြင်းနဲ့အကောင်းတွေပဲဖြစ်ခြင်းနဲ့လွှဲချော်သွားမှာဖြစ်ခြင်းဘူးပေါ့နော်အဲနင်းတို့ရန်ကုန်မှာပဲနေရောမှာဆိုတော့ရွှေဒုံဘုရားကိုခေါ်ဝါဖို့နင်းစဉ်းစားထားတယ်ဒါပေမဲ့နင်းက final အတွက်ကိုနင်းတချင်းဆိုအောင်မဲဟဲ့တချင်းဆိုမဲပြောလိုက်ပြီဒါမဆိုပြစ်ပါဘူးနင်းအတန်မကောင်းဆိုတော့အများကြီးလေးကျင့်ရမယ်ဆိုတော့တို့ဒီအချိန်တော့မပေးနိုင်ဘူးပေါ့နော်ဒါပေမဲ့တို့ရွှေဒုံဘုရားတော့ပြောထားတယ်ပြီးတော့မဟင်းကားစားဖို့ပေါ့နော်ပြောထားတယ်ဟဲ့ဘာသာထုတ်ထုတ်ပါအများကြီးပြောထားပါတယ်ဆိုတော့သူကမေမေလာပို့မယ်ပေါ့နော်နင်းနင်းမေမေလာပို့ပေးမယ်လို့ပြောထားပါတယ်ဟုတ်ဒီနေ့မြန်မာဘုဆောင်အမမင်းမြန်မာဆိုရဲ့မြန်မာဘုဆောင်လေးပါအရန်လာပြီးတော့အရန် creative ဖြစ်တယ်ပေါ့နော်ဒါဘရောမှမယူသွားမဲ့ဒီဇိုင်းလေးပေါ့နော်သူတို့ဒီမြန်မာဘုဆောင်ဝေးရတာအကုန်ယူရဲဟဲ့အမှန်တမ်းပြောရရင်သူတို့ဘုဆောင်လေသူတို့ဘာလီမှာဝတ်တဲ့ပုံစံလည်းမယူမခွာလေးဆိုတော့ပေါ့နော်သူတို့ဝတ်နေကြပါပဲအေရှားဆိုတော့ဝတ်နေကြပေါ့နော်တကယ်အနောက်တိုင်းဆိုတော့ဒါသူတို့အတွက်အသက်အဆန်းပေါ့ဆိုတော့သူတို့ပြောမြန်မာနိုင်ငံနည်းနည်းတော့ပူရနော်အင်္ဂီလည်းပူရနော်အဲ့လိုတော့ပြောကြတယ်ဆိုတော့အကုန်လုံးတော့အဆင်ပြေပါတယ်ဒါရိုးရဆိုတော့ဝတ်ရမှာပဲပေါ့နော်နင်းနေရောအရန်ကြိုက်တယ်နင်းနေဝတ်ရအရန်ကြက်တည်ရှိရလို့ထင်တယ်နင်းနေတကယ်ချင်းကတော့မှလေဆိုရင်မြန်မာပြည်ကိုအရန်ချစ်တယ်သူအရန် try ချစ်တယ်နင်းနေကိုချစ်တယ်သူချစ်တော့မြန်မာပြည်လည်းသူချစ်တယ်ပေါ့နော်ကျန်တဲ့သူတွေကတော့ပုံမှန်လေးပါပဲဟုတ်နင်းနေ fan တွေပေါ့နော်နင်းနေမထင်ထားဘူးပထမဆုံးနင်းနေထိုင်းမှာလာကြောအရန်များထိုင်းမှာနင်းနေ fan တွေနင်းနေကို6လောက်ဆွဲလက်ဆွဲ crown ကျုပ်ဖနက်ကျုပ်ပေါ့နော်နင်းနေကမာဖလာပတ်ထားမာဖလာပါဆွဲတာဆိုနင်းနေရဲ့အသက်ကအမှကြံခဲ့ပြီးကလူကားဟောပဲလူပါဆိုတော့ဒီတစ်ခေါက်က security တော်တော်ကောင်းတယ်ဒါမှမတော်တော်ဆွဲသေးရနင်းနေကိုလေဆိုတော့အရန်ပြော်ဖို့ကောင်းတယ်အရန်ပြော်ကြအချိန်ကြီးပြီးတော့ fan တွေကမထင်ထားအောင်များမြန်မာ plaza မှာဆိုအပြည့်ဒီအပေါ်တက်အောက်ထက်ပေါ့နော်ပြီးတော့နင်းနေ fan တွေကိုတောင်းဆိုထားတယ်ဒီ fan တွေဘလို့ပဲ miss တွေဘလို့ပဲဖြစ်ဖြစ်တယောက်ချင်းစီကိုအော်ပေးရမယ်နင်းနေလက်မြောက်ပေးရတယ်အကုန်အော်ရဲဆိုတော့ဒါအရန်ကျေးဇူးတင်တယ်ဒီနေ့ကနေအကုန်လုံးနင်းနေရှစ်ကူပြီးကျေးဇူးတင်တယ်ဘာလို့လဲဆိုတော့အဲမြန်မာဆိုတဲ့ဟာကိုစက်တီရှိရှိဒုံတီရှိရှိတကယ်ကို humble ငါတို့ဒီအမျိုးမြင့်မြတ်တယ်ပေါ့နော်စိတ်ထားမြင့်မြတ်တယ်ဆိုတော့ဒီနေ့တက်တီပြပေးသွားပြီဆိုတော့ကြောက်နင်းနေချိန်နဲ့သွားပြီတကယ်တော့ဘာအလယ်မှာလဲဒီလာတဲ့ခြားနိုင်ငံမိတ်ဆွေမြန်မာဆိုတာငါတို့ဘယ်လောက်ခေါ်ယူလဲဆိုတာပြပေးသွားပြီဖြစ်တဲ့ကြောင့်နင်းဂုံယူရဲ့ဒီဖန်တို့အရန်ချစ်တယ်ဒီလိုမျိုးစိတ်ထားလေးအများရှိနေရောကိုဟာကိုလည်းဂုံယူရဲ့အရန်လည်းဝမ်းသာတယ်အရန်လည်းပြောအိုးကျေးဇူးတင်တော့ပြောလို့တော့မဆုံးပါတော့2024မြေအတွက်ကိုပဲနင်းနေရဝမ်းသာပေးတယ်မြန်မာလေးအရန်ပြည့်စုံမယ်2024ရမယ်ဆိုတာကိုလိုလည်းနေရမယ်ကားလည်းတစ်နှစ်နေရမယ်ဒီနေ့တော့အဲ့လိုတော့မရှိဘူးမြန်မာလေးတို့အခုံယူရဲ့အရန်လည်းဝမ်းသာတယ်အဲစူးစမ်းပါလို့ပဲပြောချင်ပါတယ်ဟုတ်ကျေးဇူးပါအားလုံးအရန်ချစ်ပါတယ်